不哇不哇不哇，那那龙脊肚有的，血肚里子，俺都在哪边里来呢？你亏得啷子单笔嘛？阿那路阿那苦了嘛？你来你讲少块钱 ，Facebook 嘛包来，谁谁你啊？不哇？飞镖给的这个对满了，就那个秒都秒没死呀！碰一枪撇着，你们钱打是对满了。阿古都瞄来讲嘛哇！古宝路得清楚来讲，呀毛毛，那洋洋。这样的没理你你别的你都拿我归顾得要退你来让陈老李那边没啊对也嘛白卡哦这片片钱也可以你别的都拿我把都嘛不没拿的你跟我说我家的吃白你也要拉得的，米大咖的也那啥不搞的，米爹都啊，米大伯嘛，跟哪里得的啦？乖，这都输了不啊？这都都卡比的，这地都。喂，好了不？妈，这钱你白输了，不要你哈啦。你们哪边你的有帮你的别忘你的有帮你的你把我的钱没来有的没错那你要拿上的钢的没你的啊没过去我的呢我那能从外地出去我不留家里的爱讲错了啦我奶奶回来我奶奶你别动啊你大宝妈跟奶奶大大啦啦鬼啊，买的瓜，吃几个呗。真的乱了，我要阿妹妈妈耶。是那个，哎呀，好吃几个，不，第一个吃几个又爆你了。啊，那我还多少年不过你过来用。好，伢的喏，以前伢吃几个多么彪的喏。好了。哎，没对面的打住了，哦，比大家的，是多少三多少呢？单板的多少半两头那边话吃几个？哎，都掉的，多来一熬你了，对吧？是吧？意思呗。哪来个？爸了，爸的骗呢？啊，没，昨天咋的爸的？没对付了我，我来帮忙的了。要在哪里？上边在哪里等你啊？在那帮忙下下的，哎，没记住。哦，那业绩的，得多点嘛呗，多多问记。没大个的，那啥都搞得了，哇，的亏得啷子？哦，阿拉生意了啦。对嘞。没大个。都搞出来嘛，表内的讲，米大个嘛，表内好，路个某内不散了嘛，苦的介绍，贵个嘞。咦，路，呼，这老皮都的是多散多的呀，为了大个，娘你的钱，没把他米留片你的钱嘛，米大个的那啥都搞出来了，米啊嘞，卖那么不孬价了。哎，好的，米啊嘞，阿拉家母，我你们来伢变 ，E B C 变成了是，阿拉有了。咦，路，阿拉那个呀，八十年了，你都还白得来嘛？哦，没大牛价了，这又干么大？别开夜色不叫了，你又该打了的。哎你，我完了，别开没夜色没麻烦的，那偏来了别在那么辛苦了。都老单位没有嘞，我都老单位有你家呢。哎你，我得有，得有那没养来的呀你，没得吃剩下去，还讲的苦读苦白的。苦读苦白嘞？啊，没苦苦读苦白嘞，读读，然后你们那个在啥大的苦读苦白干嘞？第四公司呀，第阿那些人呢，得有呢，读读呗。那都阿别单位没有背的，旁边单位有那条嘞，单位钱的。啊，那对侬嘞，都是苗背他了么的。哎喽，哎，大的那边没在吃嘛嘞？大的那边吧。大的那，哎，大的那片大了，没必要么的嘞。都要的你呀嘛，该没，开始这个带他嘞，不干么呀？是五道一张嘴的，没用了，要的你呀。拍呀一张都是三那边的。啊，不露拍呀一张三。我奶奶没，都要的你呀嘛，是五道嘴的，没买的你看那多了，没有表的么对了。哎，啊，来好大呗。啊，叫俺没用了，没，隔壁阿里张三皮的。哈啦，不露的吼。啊，露来噻。没用了呀，单皮片。哎，别买皮都有零的，接了这才是。啊，你讲对不对？啊，歪来了。皮衣单脚。啊哈，皮衣昂带露吧。我昂带毛贵呀，够单脚的。喂。哎。哎，都。皮皮呢？你讲你打油嘛啦？皮贵。哪里？
မနှက်ထဲရစဉ်းစားနေတာမီတာကတွေကိုလေအဲ့ဒီလိုနှစ်ဆတိုးကောက်မယ်ဆိုတော့ငါဘသူ့ကိုမဲရမလဲလို့ငါစဉ်းစားနေတာငါတို့မှလည်းမဲเสียရမရှိဘူးလေကွာအဲ့ငါအဲ့ဟိုလူဘက်မှာမဲကျင်တယ်ငါအတုပဲစိတ်တူတယ်ဘယ်လူတော့ဟာဘယ်လူရှိမှလဲကွာအဒီစင်ဘောအော်မယူကအေးအခုချက်စီးပြောင်းသွားပြီဟိုကပူပေးလို့နော်ဟာအဒီစင်ကသင်မယူကဖြစ်မှာကွာတိုက်တန်းနေတင်မမြုပ်တော့ပါသွားတာအော်ဘာတွေတို့မင်းရောဘာတွေလျှောက်ပြောနေရလဲဟောအဒီစင်ကွာလျက်စင်ဒီကိုတီထွင်ခဲ့တဲ့ပုံကိုကြီးအဲ့ဒါဘာလို့သူ့ကိုစိတ်ဟိုပါဖြစ်တာအမဲရမှာပေါ့မင်းကလည်း तू ကလျက်စင်ပြီးပဲတီထွင်ခဲ့တာလေကွာမီတာကအဲ့ဒီလိုနှစ်ဆတိုးမကောက်အောင် तू မတီထွင်ပေးခဲ့ဘူးဟာမီတာကလည်းရောအောင်မတီထွင်ပေးခဲ့ဘူးမီတာကရောတာနဲ့မီတာကတိုးကောက်တာနဲ့အဒီစင်နဲ့ပါဆိုင်လို့တော့သူ့ပဲမဲကျင်တယ်ကွာဟာသူ့တော့မမဲနဲ့အဒီစင်အောင်ကျေးဇူးတင်အောင်မှ तू ကမီးတွေပါတီထွင်ပေးလို့တနင်္ဂနွေတစ်ကဘာလုံးအဆင်ပြေနေတာကိုကြီးမဲမဲမဲဇော်မဲလုံးမဲအာဒီကောင်မဲပြီးသားကြီးလေမင်းကအာဒီကောင်မဲအောင်လို့မဟုတ်လိမ်မာလိမ်တာဇော်မဲလုံးဇော်မဲလေကိုကြီးအပြစ်တယ်ဩမဲလိမ်တာသူကမဲလိမ်နေဩအဲ့ဒါမြန်ဒုဘကမဲလိမ်တယ်လို့မဲခုတယ်လို့ဒီကောင်လေးပြောနေအင်းပြီးကောဒီကောင်နေကောတော်တော်တီတူလူလူဒီလောက်ဒုက္ခရောက်နေတဲ့အချိန်မှာမီတာကနှစ်ဆဒိုးကောက်တယ်ဆိုတော့တော်တော်ရုပ်ပေါက်လုံးဝကြီးတယ်အေးငါလည်းထင်ပါလေမင်းစလုံးကပြောသလိုပဲဒီကောင်လေးကဖျားရွှေခွာတာလို့အလူကံမုန်းအောင်ဖောက်သေးတာပဲတီတူစီကမီတာကနှစ်ဆဒိုးကောက်တာတော့မဘူးစမ်းဒီအချိန်ဒီကာလမှာကိုကြီးကလည်းโอ้อะเย็นตรงอ่ะโหมามีตาก็ตัดตาโหตกพี่แล้วไม่หมู่กูยาอะคูอ่ะเบเน่ไตลูปี้ตาอีตัวปี้ตูลูลูดุ๊กอ่ะยောက်เนี่ยจ้าเลยมา2ซะโตก็ซอลนน่ะบ่อ่าโหอ่ะโหอ่ะตั้วตริยาโตไปอ่ะโหดันนาอีเนี่ยยาสวนเนี่ยเมนทมี่เลยเอโหอ่ะกว่าตูชื่อไอ้อเซ็งเปียมาโตเบเมนทมี่โตคนน่ะส่องไตค้านโหมีไม่ทุ่มแม้ลิ้นน่ะดิอ๋อปะปะวินเคมีพอตันยอสิลุ้นตินแน่จูเนี่ยเอ้ยကြည့်ပြတဲ့တာလောက်ပါအဲ့ဒါလူချင်တော်ချင်းမလို့ရှုခံတာမဟုတ်အဲ့တချို့ကငါဆိုဒီမှာကလို့ကောင်းလောက်အောင်ဆိုးကြည့်ပါဦးအတန်ကောင်းတယ်ပပဝတီပါအေးပပဝင်းခင်နဲ့ရောပါတယ်ခုနဆောင်တိုက်ခိုင်းမိမထုံမဲ့လင်းတာလေပပဝတီဟာပပဝတီတော့ထားရှိလို့ရှိရင်မင်းအစီအပြေမှာမင်းသူ့အိမ်ခေါ်တာနေမီတာကလည်းမပေးအောင်မင်းဒီလောက်တိုးကောက်လည်းမင်းအေးစေးပဲနောက်ဆုံးသူ့ဖင်ငါတို့ဟိုဟာပလက်ထိုးပြီးတော့သမီးဦးတင်လို့ရတယ်ဂျန်ကုံပေါ်ဆန်းဆိုအာဘာတွေလျှောက်ပြောနေတာတော့အကိုကြီးကသူ့ဆိုတော့မလုပ်ပါနဲ့ပပဝတီကတော့ဘာဖြစ်လို့အဖေရမှာတော့အခုအကုန်လုံးကတနိုင်ကတော့မီးတွေပြည့်နေတော့ပပဝင်းခင်လည်းနားမယ်မထင်ဘူးတော့ကြစစ်ကောင်စီရဲ့ကောင်လည်းလက်ပြီးပြန်မေးဆွဲနေဦးမှာအေးအဲ့ဒါလည်းဟုတ်တာနော်နော်အခုဒါမဲ့အကိုကြီးကျွန်တော်မင်းအွန်လိုင်းကိုဘွဲတော့ထပ်ပေးခြင်းသေးဟာမင်းကလည်းသူ့ဘာလို့သူဘွဲတွေကအများကြီးပဲသူ့ဘာလို့ပေးသူ့ဘာလို့ယူလဲဘွဲတွေကအများကြီးပဲမင်းအွန်လိုင်းကိုသွားမရှုံနဲ့ဟုတ်လေဘွဲကလူများပေးတာမဟုတ်ဘူးလောက်မဟုတ်သူသူ့ဘာလို့သူပေးတာမင်းအွန်လိုင်းကိုသွားမရှုံနဲ့သူ့ဘာလို့သူအောင်ရှုံနေတာမင်းကလည်းဟာကျွန်တော်ကဘွဲထပ်ပေးခြင်းနဲ့ဆိုတာသူ့နာရေးစာရွက်ရှေ့ဝအောင်လို့အော်အဲ့ဒါဆိုတော့မစိုးဘာဘွဲပေးမှာဘာဘွဲလဲဆိုတော့ဟိုရန်သူ၅ပါးဟမ်ရန်သူမျိုး၅ပါးအေးရန်သူမျိုး၅ပါးဘွဲတောင်ထပ်ပေးဦးမယ်အဲ့အဲ့ဒါတော့စိတ်ဝင်စားတယ်ရန်သူမျိုး၅ပါးဆိုတာရေမီမင်းခိုးသူမချစ်မနှက်သက်တော်သူဟုတ်တယ်ရေမီမင်းခိုးသူမချစ်မနှက်သက်တော်သူအော်အဲ့ဒါကိုမင်းအောင်အဲ့ဒါနဲ့မင်းအောင်လည်းနေပါဆိုင်ဟာဆိုင်တာပေါ့ကိုကြီးဒါလည်းရေဆိုရင်ရေဆိုဆိုင်မင်းအောင်လည်းနေပါဆိုင်မင်းအောင်လည်းမဲ့လေရေလေမင်းအောင်လည်းအုတ်ချုပ်တဲ့ခဲမှာရေကြီးတာကျန်ဘလောက်ပြည်သူလူထုတွေဘလောက်ဒုက္ခရောက်တာသွားလည်းမကယ်ဘူးဒီကောအော်မင်းအောင်လည်းသွားမကယ်တာလောက်ပြောနေတယ်ကွာမင်းတလုံးကယ်ခဲ့တဲ့ဝီလူကျော်တော်မှမင်းရောက်လို့လားအေးအဲ့ဒါလည်းဟုတ်တာဝီလူကျော်တော်မရောက်တော့မင်းအောင်လည်းဝေးရောထားလိုက်ပါတော့ရေမီးကြတော့မီးကအခုပဲကြည့်လေအကိုကြီးစိတ်ညစ်နေတာမရောက်ဘူးအော်ဟုတ်တယ်မီးကြောက်မီတာကတွေမီးတွေမမှန်မီးတွေမမှန်မဲ့မီတာကတွေတိုးကောင်းမယ်ဆိုလို့စိတ်ညစ်နေတာအေးဟုတ်တယ်အဲ့တော့ပဲလေအဲ့ဒါမင်းအောင်လည်းမယ်အေးဟုတ်တယ်ဗျာရေမီးအဲမင်းကြတော့မင်းအောင်လိုက်မယ်ဟာဘာဖြစ်လို့လဲဟာမင်းအခုမင်းအောင်လိုက်မကောင်းလို့ဟမ်မင်းမကောင်းတော့မိုးတရားမမှန်တော့မင်းတရားမမှန်မင်းတရားမမှန်တော့မိုးတရားမမှန်တော့ပြည်သူလူတွေအခုဘယ်လောက်ဒုက္ခရောက်လဲအော်တိုင်းပြည်မှာဘာဖုံးတဘာမှမရှိပဲနဲ့ဘာဖုံးတကူမှမရှိပဲနဲ့မင်းစုံမင်းညက်အုတ်ချုပ်လို့ရှိလို့ရှိရင်အဲ့လိုရေကြီးတယ်အမီးတွေမမှန်ဘူးဟုတ်တယ်တိုင်းပြည်ကတဘာဝတရားတွေဖောက်ပြားလာဟုတ်တယ်ကွာလူတွေလည်းသူမမှန်တော့လေသူ့နဲ့တမလူတွေလည်းစိတ်မမှန်တော့ပြည်သူစစ်ကောင်စီကောင်တွေဆိုလို့ရှိရင်စိတ်မမှန်ဘူးစိတ်မမှန်တော့ဒီသမားတခိုးတွေဓမြတွေအေးအဲ့လိုကောင်တွေသူနာဘောမတွေကြည့်ပါလားအေးဟမ်ဘောမတွေတော့မှအခုတရုတ်ကအားကိုင်းနေအခုတရုတ်တချင်းတွေပါဆိုလာပြီဟာဘာသူတွေဆိုလာဟိုဆိုတော့လေဟိုဆိုတော့ဘယ်ဆိုတော့တော့စိတ်နေကြလေစိတ်အာစိတ်နေကြီးပါကွာဘယ်ရလားဘောမလားကြာပြီမလို့စိတ်နေကြလို့ပြေးထတာဩဘောမဘာကလည်းမင်းအောင်လိုက်နဲ့အဲ့တို့ပတ်သက်တဲ့မြမအတန်တို့ဘာလို့အဲ့ဒီမှာအချင်းတွေတောက်ဆိုနေတာကြာလို့စိတ်နေမှန်တော့လေဆိုတော့အားကြောင့်စိတ်နေကြပြေးတာကိုယ်သူဘယ်တဲ့ချင်းဆိုလို့
ตะยုတ်ก็ป้องมาเหรอตะยုတ်ทิ้งออกซะอ๋อตะยုတ်ก็พาพี่สุดแล้วใช่เออตะยုတ်ก็พาพี่สุดแล้วใช่ตะยုတ်หลูนี่สุดแล้วนี่ฮะตะยုတ်หลูนี่สุดแล้วจ้วนนี่โหทิ้งนี่กูอย่าลีชิชิชิลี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 ชิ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 ลีชิเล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 ซะ เออหอดกว่าตัวว่างาเทนน่ะတော့လေဟိုအဲ့ဒီတရုတ်တွေကိုဖားပြီးတော့သူကလက်ပူတိုက်ဒီအတန်အတွက်တွေကိုသူကစလုံးနေချက်ချက်ရေးပြီးတော့ရှောင်လီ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 ရှောင်းလီလီအဲအဲ့တော့အပြူကြီးกว่าအဲ့ဒါကြောင့်လီလီလီရှောင်းနေပါတယ်သူကဆိုတာတရုတ်ကမန်းလဲတယ်မဟုတ်ဘူးရန်ကုန်ပါတယ်ဗျာတရုတ်တဲ့အေးအဲ့ဒါဆိုလို့ရှိရင်ဟုတ်တယ်မင်းပြောတာတော့မှန်တယ်กว่าအဲ့ဘောမာတွေကစိတ်မမှန်တာဆိုတာတော့
ြက်သေးတုံးတော့ကွာဘယ်သူတော့ဝေဒီကောင်လဲအဲ့ဒီကောင်ကဘောမမဟုတ်ဘူးဒီကောင်ကကြတော့ဟွာလောက်ဖြစ်သွားပြီဘောရက်လောက်ဖြစ်သွားပြီဒီကောင်ကဘော yes အေးဘောရက်လောက်ဟောနိုင်ငံညာနာမယ်ဘော yes ဒီကောင်လေးကြောင်မျိုးမင်းကြောင်မျိုးမင်းကြောင်မျိုးမင်းပါအခုကြီးဟာဒီကောင်လဲကြောင်နေမင်းကဟဲ့လားဘယ်လိုကြောင်လဲဒီကောင်ဟိုဟာလေနာမည်တွေထည့်ပြောရတာတို့အေးကြောင်မျိုးမင်းပဲထားကွာကြောင်မျိုးမင်းပြောနေအဲ့ကောင်ဒီနာမည်တွေထည့်ပြီးတော့တော်တော်ကြက်သေးတုံးတယ်အဲ့ဒီကောင်ဆိုလို့ရှိရင်ကွာတော်ကြနေသူကအမားတို့တွေ့တော့မှာနော်အာမေပီဒီယက်ဒီကိုတနာလို့နော်ဆိုတဲ့ဟာမျိုးကြီးလည်းပြောတယ်မလားနောက်ဟိုနောက်ဒီတစ်ဖက်မှာအဲ့လိုပြောကွာနောက်တစ်ဖက်ကျရင်လည်းဒီကောင်ပြန်အိန္ဒိယအင်ဂျီမထွက်ရဲတော့ဘူးတို့ဘာလို့ကြောက်နေတယ်တို့ဘာလို့အဲ့ဟာမျိုးကြီးပြောပြန်အောင်ဟုတ်လားခဏနေသွားပြန်ပြီးတော့ကျွန်တော်တို့စတန်ဒတ်အာဘီကဘလို့တွယ်လိုက်တော့မပါအဲ့ဖြစ်ပြန်အောင်ဒီကောင်နောက်ကျပြန်ကြောက်သွားပြန်အောင်ဒီကောင်လည်းမင်းအခက်ခဲမင်းဟိုအခုဒီရပိုင်းတွင်းမှာဒီကောင်ပြောလာတယ်ဆိုလို့ရှိရင်ဒီကောင်ဟိုဒုဘကူတောင်ဒီကောင်ကအမဲသူကအလင်းနဲ့ဝင်ကျင်တာဟောကွာအဲ့ဟာမျိုးကြီးပြောနေပြီမြို့သိမ့်မို့ထီသူတို့ရီမန်းချက်ကခိုင်မာလာပြီဆိုကြရက်သူတို့ဘက်ကနိုင်မှုများသွားပြီပေါ့။ဗာရေဗာ။ဆိုတဲ့သဘောမျိုးပြတာပေါ့။ဆိုတော့ပင်လေဘူးလဲမကြခင်ပါမဲ့သဘောရှိတယ်။ထိကြိုက်လဲပါမဲ့သဘောရှိတယ်။နော်အဲ့တော့ဗာပြပြောပါဟိုတမျိုးကြီးတမျိုးတော့ဒီလိုပဲဆုံးရှုံးနေရဲ့မဲ့သဘောရှိတယ်။ဘာလို့လဲဆိုတော့တက်မတော်ရဲ့လက်ရှိလုပ်နေတဲ့ပုံစံမျိုးကမျိုးတမျိုးကြီးမျိုးဆုံးရှုံးမဲ့နေသားပါပဲတွတ်တူရ။တကယ်တော့ကျွန်တော်နားလည်ထားတာကတော့စစ်ပွဲတစ်ပွဲမှာစစ်ပွဲတစ်ပွဲဟာရှိသွားတယ်။တကယ်စစ်ပွဲအစ်စ်လောက်သွားပြီဆိုရင်နိုင်ဖို့အရေးကြီးတာလေ။စစ်ပွဲမှာရှုံးသွားတဲ့လူကရှုံးသွားတဲ့လူကရှင်းရှင်းပြောရင်တော့ဘာစကားမှပြောပါလို့မရှိတော့နိုင်တဲ့သူကသာလေစကားပြောလို့ရနိုင်တဲ့သူကသာလေသူကစကားပြောပြီးတော့ तू အနိုင်ကို तू ခိုင်မာနဲ့ तू နည်းမျိုးဘလို့တိဆောက်မှုဆိုတော့လောက်ရရှုံးသွားရင်ဘာစကားမှပြောလို့မရတော့အဲ့တော့ရှုံးသွားရင်ကိုယ့်မိသားစုပိုင်ဆိုင်မှုတွေလည်း0ဖြစ်မှာကျွန်တော်ခဏခဏပြောဦးပါတယ်အကြွေးဘုံချုပ်မှုကြီးမင်းအောင်လိုင်းတို့အဖွဲ့တွေပေါ့ဗျာဘုံချုပ်မှုကြီးမင်းအောင်လိုင်းတို့အဖွဲ့တွေကအကဲစစ်ရှုံးသွားခဲ့ပြီဆိုပါစို့စစ်ရှုံးသွားခဲ့လို့ရှိရင်ဘုံချုပ်မှုကြီးမင်းအောင်လိုင်းကသူ့စိတ်ထဲမှာထင်တယ်ရဟရင်နဲ့ပြေးလို့ရမယ် तू ထင်နေလိမ့်မယ်မထင်နဲ့မဖြစ်နိုင်ဘူးသူသားသမီးတွေလည်းရဟရင်နဲ့လင်းလင်းလင်းလေလေဝင်တခါလေဟိုလေခွန်းဆင်းပြချက်ချင်းဟိုဘန်ကောက်တို့ပြေးလို့ရပြီတဲ့ကြိုပြေးရင်တော့ပြေးပေါ့ဒီတိုင်းတော့ပြေးလို့မရအောင်ဆိုတော့ဘာလို့တော့မထင်မထင်ပါနဲ့တော့ဒီမှာရှိတဲ့ပိုင်ဆိုင်မှုတွေအကုန်လုံးအသိခံပါအကုန်လုံးသိခံပါပဲရှိတယ်မြအကုန်လုံးသိခံပါပြီးရင်မြန်မာနိုင်ငံပြန်လာလို့မရဘူးဖြစ်တော့မှာတွေ့လားဒီကောင်တွေဆိုလဲမင်းအဲ့လိုကြောင်တောင်တောင်တွေထထပြောတာဘာကောင်ဒီမှန်းမသိဘူးဩငါကိုတည်းကရုပ်ကကြောင်တောင်တောင်ရုပ်လေအခုဟိုဘက်ပြောလိုက်ဒီဘက်ပြောလိုက်ဖြစ်နေပြီအေးငါတို့ဆိုလို့ရှိလို့ရှိရင်ကွာဟိုဒီဒုဘက်ကနေပြီးတော့ရက်တီခဲ့တယ်ဒီသူနဲ့တသားနဲ့ရှိတဲ့အခါမှာငါတို့တော်လိုင်းအေးဘက်ကလူတွေထိခိုက်နေတာကိုတခါမှမပြောဘူးဒီကောင်ကတော့ပြောတယ်ဗျာအမေဒီကောင်တကယ်ငါတို့ဘက်ကဘောလာပြန်မှချင်းနေပြီနဲ့တူတယ်ဒီကောင်လက်မခံဘူးဒီလိုကောင်မျိုးလို့ဒါမျိုးတော့ငါအဲ့ဒီမီတာကနှစ်ဆတိုးကောက်မယ်ဆိုတဲ့အခါမှာငါစိုးရင်နဲ့လူတယောက်ရှိဘယ်သူတော့အာဘယ်သူရှိရမှာလဲဂူဂူဘောမင်းရယ်ဩဂူဂူရေးအေးလေဂူဂူရေးဘာစိုးရင်များရှိလို့လဲဒီသူအစိုးရလက်ထက်တုံးကွာမီတာကမီးလည်းမှန်တယ်ကွာမီတာကနည်းနည်းတိုးကောက်တဲ့အချိန်မှာသူပြောခဲ့တာမင်းကလည်းအခုလောက်ဆိုလို့ရှိရင်သူဒီလိုနှစ်ဆမီတာကနှစ်ဆတိုးကောက်မယ်ဆိုတဲ့အချိန်မှာအဲ့ဒီဖုန်ကြီးပြန်လုံတော်မူ ਾਇ လာတော့မသိဘူးအဲ့ဒီသတင်းတွေကြားလို့ရှိရင်ဘယ်ကပြန်လုံတော်မူ ਾਇ မှာတော့သူပြောခဲ့တာရှိသေးတယ်လေမင်းကဟုတ်လားဘာပြောခဲ့တာတလတလနဲ့၄ဆစ်ဓာအားကလာသိန်း80 90တရာသိန်း80 90တရာဒီလိုဓာအားကဆက်ယုံ3ယုံမောင်းဒါတော့ပေးရခုပြနိုင်ငံတော်ကဓာအားကများများသုံးလီလီများများပေးရမယ်လို့လဲဆိုလိုက်ရတယ်လားဓာအားကသိန်း400လောက်ပေးရမယ်အနေထားရောက်ပါအဲ့ဒါပဲဆက်လုံးလဲရ
ရှိနေတဲ့ငွေလေးတလ400လောက်ဆိုရပေးလိုက်တလ400လောက်500လောက်ဆိုရပေးလိုက်ဆိုရင်သင်စုထားတဲ့ငွေလေးနည်းနည်းပါပါဟာဘယ်နှနည်းလောက်အသွင်းမှာပြတ်သွားပြီးတော့ဒီရည်အလူလုပ်ငန်းကြီးရက်မြသွားမလားဆိုတာစိုးရင်ရမယ်အနေထားဒီကနေ့ရောက်လာနော်ဟာကိုကြီးက तू ကတော့ဘာမှမဖြစ်တော့ဘူးဂူဂူကလေအဲ့အမေဒီသူကဲမီတာကလေးနည်းနည်းတိုးကောက်မယ်လို့ပြည်သူဆိုရလက်ထက်ကပြောတော့မှသူဟိုပြည်သူတွေတော့ဟာ तू ကတော့ဘာမှမဖြစ်ဘူးကျင်းသေးတယ်ဘာဖြစ်လို့ဟာသူတို့ကဆေးရမသားတွေလေဟာဆေးရတကားလို့ပါဘယ်ကဆေးရမသားတကားမကြဘူးဘယ်ကဆေးရတကားမှာတော့ဆေးရဂူဂူကြီးဟောဂူဂူကြီးကဆေးရအဲမသားမင်းအောင်လိုင်းအော်ဆေးရမသားတွေမြို့သိမ့်မို့ထီသူတို့ရီမန်းချက်ကခိုင်မာလာပြီဆိုကြရက်သူတို့ဘက်ကနိုင်မှုများသွားပြီဗာရေဗာဘုရားနိုင်ငံတော်ကဒါအားကများများသုံးလီလီများများပေးရမယ်လို့လဲဆိုလိုက်ရမြို့သိမ့်မို့ထီသူတို့ရီမန်းချက်ကခိုင်မာလာပြီဆိုကြရက်သူတို့ဘက်ကနိုင်မှုများသွားပြီ